ကျွန်တော်နာမည်ကတော့မင်းထပ်ပိုင်ဖြစ်ပါတယ်ကျွန်တော်ကရန်ကုန်ကွန်ပျူတာတက္ကသိုလ် UCSY မှာပထမနှစ်ကိုတက်ရောက်တင်ကြနေတဲ့ကျောင်းသားဖြစ်ပါတယ်ကျွန်တော်ကဒီလက်ရှိအခုလက်ရှိမှာ Play ရတဲ့နာတင်တန်းမှာလည်း FE တင်တန်းကိုတက်ရောက်နေတဲ့ကျောင်းသားဖြစ်ပါတယ်ကျွန်တော်ကဒီတက္ကသိုလ်ဝင်တဲ့အောင်စင်းထပ်ပြီးခြင်းမှာပဲကျွန်တော်တငယ်ချင်းတယောက်ရဲ့ညွှန်ဆိုမှုနဲ့ပေါ့နော်ဒီ Play ရတဲ့နာကိုစတင်ရောက်ရှိလာတယ်ဒီ Play ရတဲ့နာကနေပြီးတော့ဒီတက္ကသိုလ်ဝင်တဲ့မှာခွန်နူးတွေနဲ့ထူးကျွမ်းစွာအောင်မြင်တဲ့သူတွေကိုဟို scholarship ပေးတယ်ပေါ့နော်ပညာတင်သူပေးတယ်အဲ့ဒီဟာကိုကျွန်တော်က2018မက်လာမှာအဲဖြေတဲ့ဆယ်နဲ့ဆောင်ပွဲမှာကျွန်တော်ကလေးပါတာကုန်နူးနဲ့အောင်မြင်ခဲ့တဲ့အတွက်ကြောင့်မို့လို့ဒီဥစ္စာအဲပလဲရနာမှာလည်းဖြေတဲ့ပညာသင်စုကိုကျွန်တော်ကရရှိခဲ့ရတယ်။ဒီတင်တန်းမှာတက်ရောက်နေစဉ်အတွင်းမှာလည်းကျွန်တော်ကဒီဘဲတက်ကတူကိုတက်ရမလဲဆိုတာမဆုံးဖြတ်ရသေးဘူးပေါ့နော်။ဒါပေမဲ့ ID ဝါဒနာပါတယ်ဆိုတော့ကျွန်တော်ကတေချာတယ်။ဒါပေမဲ့ဒီဘဲတက်ကတူကိုရှောက်မလဲဆိုတော့ဆုံးဖြတ်ချက်မတေချာဘူးပေါ့နော်။မပြတ်သားဘူးဖြစ်နေခဲ့တယ်။အဲ့ဒီမှာကျွန်တော်ဒီတင်တန်းအနေနဲ့ဒီချိန်ကြီးတင်မှုကြော်တင်မှုဖြူရနေပြီးတော့ဒီ IDလမ်းကြောင်းမှာရှိတဲ့အခွင့်လမ်းနေပြီးတော့လောက်ရမယ့်အရာတွေပြီးလို့ရှိရင်ဒီဝါသနာပါလို့ရှိရင်လည်းဒီ ID လမ်းကြောင်းမှာရှောက်ဖို့တင့်တော်တယ်ဆိုတဲ့အကြောင်းတွေပြောပြီးတော့ကျွန်တော်ဒီ ID လမ်းကြောင်းမို့ရှောက်ဖို့အတွက်ကိုတိုက်တွန်းပြီးတော့တိုက်တွန်းနေပေါ့နော်အဲ့ဒါအကြောင်းကျွန်တော်ကနေပြီးတော့ဒီခိုင်းမာဘယ်တက်ကတော့ရှောက်မလဲဆိုတဲ့ခိုင်းမာတဲ့ဆုံးဖြတ်ချက်တစ်ခုကိုကျွန်တော်ချလိုက်နိုင်တယ်ဒီအဲရှင်းပြလိုက် ID လမ်းကြောင်းတစ်ခုလုံးကျွန်တော်နားလဲလိုက်တဲ့အတွက်ကြောင့်ပေါ့ရှင်းပြလိုက်တော့တော့ပေါ့ဒီတေချာသွားတယ်အဲ့ဒါကြောင့်မှကျွန်တော်ဒီ UCSY မှာဟို UCSY ဆိုရဲရန်ကုန်ကွန်ပျူတာတက္ကသိုလ်ကိုကျွန်တော်ရှောက်ပြီးတော့ UCSY မှာပဲတက်ရောက်ခွင့်ရရှိခဲ့တယ်။နောက်ကျွန်တော်ကဒီတက္ကသိုလ်ဝင်တဲ့အောင်စင်းထွက်ပြီးခြင်းမှာပဲကျွန်တော်ဒီသင်တန်းမှာတက်ရောက်ခဲ့တဲ့အတွက်ကြောင့်မလို့ဒီ ID Basic Level 3 IB သင်တန်းကိုတက်ရောက်ခဲ့ပြီးတော့ကျွန်တော်ဒီဂျပန်နိုင်ငံနဲ့မြန်မာနိုင်ငံအတင်းကွန်ပျူတာတင်းချုပ်ကြီးကနေပြီးတော့ကြီးမှုချင်းပါတဲ့ IDPC ရဲ့ခုနှစ်နိုင်ငံအတိမှတ်ပြု IB လက်မှတ်ကိုကျွန်တော်ရရှိခဲ့ပါတယ်။အခုလက်ရှိမှာလည်း FE တင်တန်းကို ID Basic Level 2ပေါ့နော်။ FE တင်တန်းကိုတက်ရောက်နေပြီးတော့ဆောင်ဝဲဖြေဖို့အတွက် FE ဆောင်ဝဲဖြေဖို့အတွက်ကိုကျွန်တော်အဆင့်တင်းဖြေအောင်လို့ဆွမ်းကုန်ပြင်ဆင်နေပါတယ်။နောက်ပြီးတော့ဒီတင်တန်းမှာကလုံးကျွန်တော်တို့လိုဒီလိုမျိုးဟို ID ကျွန်တော်ဆိုလို့ရှိရင်ဒီ10တန်းမပြီးခင်အထိ ID ဝါသနာပါတာပဲရှိရတယ်။ဒါပေမဲ့ ID နဲ့ပတ်သက်တဲ့ ID times တွေရောနောက်ပြီးတော့ဒီ computer shortcut key တွေတောင်မှကျွန်တော်မသိခဲ့ဘူးပေါ့နော်။ဘာမှမသိခဲ့ပဲနဲ့အစိမ့်တက်တက်ဖြစ်နေတယ်။ဒါပေမဲ့ဒီလိုမျိုးကျွန်တော်လိုမျိုးဒီအစိမ့်တက်တက်ဖြစ်နေတဲ့သူတွေတောင်မှပဲဒီအစိမ့်တက်တက်ဖြစ်နေတဲ့တောင်မှပဲနောက်ဒီတင်းတန်းမှာ study တက်ရောက်လိုက်တော့ဟိုဥပမာတွေဟိုဒီဟိုဖတ်စာအုပ်တွေအတိုင်းပဲတော့ပေါ့နော်။ဒီလိုမျိုးပြင်လိုက်ကြီးစာတွေမရှင်းပြပဲနဲ့ဒီဥပမာတွေနဲ့ပေးတယ်ပြီးလို့ရှိရင်ဒီချယ်တို့ဒီအပြင်မှာ real world project ပေါ့နော်အပြင်ဘက်မှာလက်တွေ့လုပ်ခဲ့ရတဲ့ project တွေကဥစ္စာတွေကိုဥပမာတွေပေးပြီးတော့ထပ်ခါတခါရှင်းပြတယ်အဲ့တော့ကျွန်တော်တို့မျက်စိနဲ့မြင်တာပေါ့နော်နားလည်လွယ်တယ်ပြီးလို့ရှိရင်ကျွန်တော်ဒီဖတ်စာအုပ်ထဲမှာဖတ်ရတဲ့ဟာတွေကိုမေးခွန်းမှာပြန်ဖြေရတာကြီးကြတော့ကျွန်တော်တို့ကဟိုဖတ်တာနဲ့မရဘူးပေါ့နော်အဲ့တော့ဖတ်တာနဲ့မရတော့ဒီအဲ့ဒီသုံးပြန်ပြီးတော့မေးခွန်းတွေပြန်ဖြေတော့မေးလေးခွန်းတွေလေ့ကျင့်တော့မှာပဲရတာဆိုတော့ကျွန်တော်တို့ဒီ old question တွေကိုလည်းအထက်ထက်လုပ်ပေးတယ်အဲ့ဒါကြောင့်မလို့ကျွန်တော်ဒီ IB ဆောင်ပွဲမှာအခက်အခဲမရှိဘဲနဲ့ပေါ့နော်ကျွန်တော်ဖြေဆိုနိုင်ခဲ့ပါတယ်အခု FE အတွက်ကိုလည်းကျွန်တော်အစွမ်းကုန်ပြင်ဆင်နေရဲ အဲ့ဒါကြောင့်မလို့ဒီ player ရဲ့နာ teacher ကြီးနဲ့တကွာ teacher ကြီးအားလုံးလည်းကျွန်တော်ကျေးဇူးတင်ပါတယ်အဲပြီးတော့ကျွန်တော်နောက်ဆုံးတစ်ခုပြောချင်တာကတော့ဒီလူငယ်တွေအားလုံးပြောချင်တာပါပေါ့နော်ကျွန်တော်တို့အသက်အရွယ်အကုန်လုံးကကြတော့ကိုဝါသနာပါတဲ့လမ်းကြောင်းကိုရွေးဖို့အတွက်ကိုမကြောက်ကြပါနဲ့လို့ပဲပြောချင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်